နော်တို့အခုဒါဆိုဟောပါတယ်ဗျပါတယ်ဆိုအက်တင်ကိုချ်ရှင်ပါတယ်အက်တင်ကိုချ်ရှင်မှာအဲနောက်ပြီးတော့အဲဒီအက်တင်ကိုချ်ကြီးလူသူတို့မြင်ထားတဲ့ဟာပေါ့နော်ဒါရိုက်တာဒါရိုက်တာနဲ့အက်တင်ကိုချ်ဟိုပူးပေါင်းပြီးတော့သူတို့လူကျင်တဲ့ပုံစံအမှကျွန်တော်မို့လို့ကျွန်တော်ပုံစံကျွန်တော်တည်ယူဆောင်တာထက်သူတို့မြင်ထားတဲ့ဒီကာရက်တာရဲ့ပုံစံဖြစ်အောင်ကျွန်တော်ကြိုးစားပြီးတည်ယူဆောင်အောင်ပေါ့ဥမာထားပါတော့ဟိုအဲ international မှာပြမယ်မြန်မာ ways နဲ့သွားမယ်မြန်မာစကားကိုပဲသူတို့ဘယ်လို subtitle တွေထိုးမယ်ဆိုတော့အများကြီးပေါ့နော်အများကြီးဆိုတော့ကျွန်တော်အနေနဲ့ကတော့ writer နဲ့ဒီ audio ဟိုမကြိုက်မချင်းအောင်တော့စူးစမ်းပြီးတော့အကောင်းဆုံးမြင်အောင်စူးစမ်းပြီးတည်ဆောက်မယ်ဆိုတော့ဟိုအကောင်းဆုံးဖြစ်မယ်လို့တော့မျှော်လင့်ထားပါတယ်ဘာလို့လဲအကောင်းဆုံးဖြစ်အောင်စူးစမ်းကြမှာဆိုတော့ကျွန်တော်စိတ်တင်တော့ကျွန်တော်တို့သူတို့မျက်စိရဲ့မှာမြင်ထားတဲ့ပုံစံဖြစ်အောင်ကျွန်တော်ဘက က first step စူးစမ်းအောင်အဲကျွန်တော်ကကျွန်တော်မြင်ထားရတာ first step လို့ရှိရတော့သူတို့ပြသနိုင်ရအောင်အဲ့ဒီအာနှစ်ခုလုံးပေါင်းဆက်ပြီးတော့မှအကောင်းဆုံးထုတ်ထွက်လာမှာလို့ထင်တယ်ဆိုတော့ဟို policy style ဆိုတော့နော်ပို့ပြီးတော့တောက်ပြောင်လာမှာလို့ထင်ပါတယ်ကျွန်တော်လည်းမဟုတ်ပါဘူးဘယ်အလုပ်မှမဆိုပါဘူးနော်ဒီဟာလေးအဲ့လိုစုစုစီစီနေနဲ့တေချာစနစ်တကျလေးတော့တော်တော်ပြောင်းလဲပြမယ့်ဟာကြီးကျန်သေးရအခုကဒါဒီခဏဒါ loading မပြီးသေး complete မဖြစ်သေးဆိုတော့လုပ်အောင်ကျွန်တော်အမှန်ကဒါဒီဟာအတွက်ပြင်ဆင်နေရတာဒါသုံးဘက်ကြုံသုံးမကျော်တော့သုံးမကျော်ပြီဆိုတော့ဟိုအဲ့လောက်ပဲကျွန်တော်ပြောနိုင်ပါတယ်နောက်ကျွန်တော်တလားကျော်ကျွန်တော်အချိန်ရပါတယ်ဆိုတော့ဒီတလားကျော်မှာလည်းအရှိမကားရေးတစ်ခုရှိနေတယ်ဆိုရင်နည်းနည်းလေးပေါ့နော်အရန်မပြောင်းလဲအောင်လုပ်ရင်လုပ်ရင်ဒီတလားဒီကျန်တဲ့ကျန်20ကျော်တလားဝင်ကျင်တယ်ကျွန်တော်အဲ့ဒီဟာအတွက်ပဲစူးစမ်းပြီးလို့မမိပါတယ်တကယ်ဆို